Style တွင် Selfie ပြင်ဆိုပြီးကြော်ညာနေတဲ့ OPPO F21 Pro လေးဟာဘယ်လိုအနေထားရှိတော့အတူတူ unbox လုပ်ပြီးကြည့်လိုက်ရအောင်ပါOPPO ရဲ့ F series ရဲ့ထုံးစံအတိုင်း selfie camera ကိုအကောင်းဆုံးဖြစ်အောင်ထုတ်လုပ်ပေးတယ်ဆိုတာအထူးတလဲမိတ်ဆက်စီရတော့မလိုပါဘူးဒါပေမဲ့ဒီ OPPO F21 Pro မှာပါဝင်လာတဲ့ selfie camera ရဲ့ sensor ဟာ OPPO နဲ့ Sony တို့ရဲ့ collaboration လုပ်ပြီးတော့ထုတ်လုပ်လိုက်တဲ့ IMH709 selfie sensor ကိုထည့်ပေးလိုက်တာဖြစ်ပြီးတော့သူတို့က flagship level ရှိတဲ့ sensor လို့ညွှန်းဆိုထားတာကိုတွေ့ရပါတယ်ဒီဇိုင်းပိုင်းအနေနဲ့လည်း Ultra Slim Retro Design ဆိုပြီးတော့ 7.5mm အထူသာရှိပြီးတော့တော်ဒီဇိုင်းလှတဲ့ဖုန်းတစ်လုံးဖြစ်တယ်လို့ back cover အနေနဲ့ကတော့ fiberglass leather နဲ့ပထမဆုံးထုတ်တာပါဆိုပြီးတော့ OPPO က special ကြွားလုံးထုတ်ထားတာကိုတွေ့ရပါတယ်ကင်မရာရဲ့နောက်မှာ overhead light ဆိုပြီးတော့ Reno 7Z ကျင်ညာတော့ကလိုပဲဖုန်းရဲ့နောက်ကျောလေးမှာမီးအလင်းရောင်လေးပါထည့်ပေးထားပါသေးတယ် battery ဘိုင်းအနေနဲ့တော့ 4500 mAh battery ပါဝင်ပြီးတော့သူ့ရဲ့ 33W quick charging နဲ့တွင်းရင်တနာရီတွင်းမှာအားပြည့်သွင်းနိုင်တယ်လို့ဆိုထားပါတယ်ဖုန်းရဲ့ performance ကတော့ Snapdragon 680ကိုအသုံးပြုပေးထားတာဖြစ်တဲ့အတွက်ကတော့အားလုံးကတော့performance ဘိုင်းအနေနဲ့သဘောကျခြင်းမှကြပြီလိမ့်မယ်ကင်မရာဘိုင်းမှာတော့ travel camera ဆက်လက်တက်ဆင်ပေးထားပြီးတော့ main camera ကတော့ 64 megapixel main camera 2 megapixel microscope 2 megapixel depth camera တို့ကိုတက်ဆင်ပေးထားတာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီ IMH709 မှာ AI portrait ကဘယ်လောက်ထိတိုးတက်လာအောင်ဆိုရင်ဒီမဲ့မြင်ရတဲ့ပုံမှာဆိုလည်းတွေ့ပါလိမ့်မယ်ကျွန်တော် AI portrait ဖွင့်ရိုက်တယ်ဟိဆိုရင်ပါတဲ့ပုံရင်မပါတဲ့ပုံရင်ပေါ့တိတိတတ်တာရုပ်ထွက် quality မတူတာကိုတွေ့ရမှာဖြစ်ပါတယ်နောက် selfie HDR ဆိုတဲ့အတိုင်းကျွန်တော်နောက် cam background မှာနေအောင်ပဲဖြစ်ဖြစ်အလင်းအောင်ပဲဖြစ် against လုပ်ပြီးတော့ရိုက်မယ်ဟိဆိုရင်လည်းတော်တော်တိုးတက်လာတယ်တော်တော်လှလာတာကိုတွေ့ရပါတယ်ညပိုင်းမီးရောင်နေနဲ့ရိုက်တဲ့အချိန်မှာအလှဆုံးပုံရင်ကိုရကျင်တယ်ဆိုရင်တော့ bokeh flare portrait နဲ့ဖွင့်ရိုက်ပေါ့နော်အဲ့တော့ဖွင့်ရိုက်တဲ့အချိန်မှာလည်းဒီကျွန်တော်တို့ဖွင့်ထားရင်ဘလို့မပိတ်ထားရင်ဘလို့ဆိုတဲ့ပုံလေးကျွန်တော်နမူနာသူ့ရဲ့ site ကနေပြလိုက်ပါတယ်color design အနေနဲ့ကတော့ကျွန်တော်တို့ sunset orange color နဲ့ cosmic black ဆိုပြီးတော့နှစ်ရောင်ရရှိမှာဖြစ်ပါတယ် display ပိုင်းအနေနဲ့ကတော့ 6.43 inches ရှိတဲ့ AMOLED Full HD Plus display ကိုတက်ဆင်ပေးထားတာဖြစ်ပါတယ် refresh rate အနေနဲ့ 90Hz ပါဝင်ပြီးတော့ brightness အနေနဲ့ peak level 800 nit ထိရမှာဖြစ်တဲ့အတွက်ကတော့နေအောင်ကြည့်ထဲမှာကြည့်ရင်တော့အဆင်ပြေပြေကြည့်နိုင်တဲ့ display တစ်ခုဖြစ်မယ်လို့မျှော်လင့်ရပါတယ် touch screen ရဲ့အကျန်းခံနိုင်ဖို့အတွက်ကတော့ Corning Gorilla Glass 5ကိုတက်ဆင်ပေးထားတာတွေ့ရပါတယ်ဖုန်းရဲ့ security ဘိုင်းအတွက်ကတော့ under display fingerprint ကိုတက်ဆင်ပေးထားတာဖြစ်တဲ့အတွက်ကတော့အားလုံးသဘောကျမယ်လို့မျှော်လင့်ပါတယ် OPPO F21 Pro လေးကသူကြော်ညာထားသလောက်အလုပ်ဖြစ်လားအဆင်ပြေလားကျွန်တော်တို့ unbox လုပ်ပြီးကြည့်ပါမယ် F21 Pro လေးကို unbox လုပ်ပြီးတော့ကျွန်တော်တို့အတူတူကြည့်လိုက်ရအောင်ပါကဲအားလိုက်ပါတော့သူ့ရဲ့ color ဒါကတော့ကျွန်တော် sunset orange ပါ RAM 8 128GB version ပါကဲအဲ့တော့ကြည့်အောင်တော့ဘာတွေပါတော့ဆိုတော့ 0.9 လောက်ရှိတဲ့ silicon အထူပါမယ် sin injector ပါမယ်ကျွန်တော် user guide catalog ပါမယ်နောက် OPPO F21 Pro ညာနော်သူ့ရဲ့ပါတဲ့ဟာတွေဒီမှာညွှန်းပေးထားပါတယ် Ultra Sensing Selfie Camera IM8709 เนาะဒါသူ့မှာပါတဲ့ feature တွေเนาะသူကဒီကျွန်တော် RAM 8 128GB version နဲ့လာတာပါဒီခဏထားဒီဘက်မှာပါအောင်ထပ်ကြည့်အောင်ပြီးရင်ကျွန်တော် 33W quick charging ကောင်းပါပါမယ်ဒီကောင် 33W quick charging ကောင်းတော့အပင်ကျူပါပါမယ်အဲ့တော့ကျွန်တော် OPPO F21 Pro ဝယ်မယ်ဟိဆိုရင်တော့နှစ်ချက်မပါပါဘူးဆိုတော့ဒါ OPPO F21 Pro ရဲ့ sunset orange color design နေထားပါတော်တော်ပါတဲ့အထဲမှာပါတဲ့ဖုန်းတစ်လုံးဖြစ်ပါတယ်ဒီရှိကတော့ pen hole လေးနဲ့ပေါ့အဲ့တော့သူ့ design တာနာလေးတစ်ချက်ကြည့်ပြပါနောက်ပြီးကျွန်တော် camera ရှေ့မှာပြောတဲ့အတိုင်းကျွန်တော် travel camera setup ပါဒီအပေါ်ကတော့ 64 megapixel main camera ဒါလေးကတော့ကျွန်တော်တို့ microscope lens မှာဒီမှန်မလူပေါ့ဗျာတနည်းအားဖြင့်ပြောရင်ကျွန်တော်အစ15စနေ30အစ30ဒီချဲကြည့်လို့ရတယ် macro lens မဟုတ်ပါဘူး microscope lens မှာဒါဖုန်းထဲမှာကျွန်တော်တို့စမ်းနေတဲ့ဖုန်းထဲမှာဒါပထမဆုံးဒီ OPPO F21 Pro မှာပါလာလို့ပြောလို့ရတဲ့ဟာပါဒီဘက်ကတော့ကျွန်တော် depth sensor လေးပါတာဖြစ်ပါတယ်နောက် back cover ကတော့ fiberglass leather ဆိုပြီးတော့သူတို့ညွှန်းထားတဲ့အတိုင်းတော်တော် design တက်တက်ရဲနဲ့ leather feeling ရအောင်လုပ်ပြီးထားတာကိုတွေ့ရပါတယ်တော်တော်လေးလူကြိုက်များမဲ့ပုံစံ design လေးပေါ့နော်နောက်ဒီအပေါ်မှာတော့ mic ပါမယ်ဒါ power button ပြီးရင်ကျွန်တော်တို့speaker type C port 3.5mm audio jack port ပါမယ်ဒီဘက်ကတော့ကျွန်တော်တို့ volume up volume down ရယ်ပြီးရင်ကျွန်တော်တို့ sync injector ပေါ်လေးပါမယ်ပေါ့လှပါတယ်တော်တော် design နေထားတာနာကတော့ခိုင်းရတာကြစ်ကြစ်လေးလေးပေါ့ပေါ့ပါပါရှိတာကို
တွေ့ရတယ်ပေါ့နော်ပြီးရင်တော့ဒီကင်မရာဘန်းကလည်းအရင်ကြီးတော့ကျွန်တော်ထွက်နေတာတော့မဟုတ်ဘူးနည်းနည်းလေးမဆိုးတော့လေးထွက်နေတာပဲဖြစ်တယ်ပေါ့နော်ဒီဇိုင်းပိုင်းအသားနာတော့တော်တော်လှတယ်အဲ့တော့ကျွန်တော်တို့ကဒီကောင်လေးကိုနည်းနည်းလေးဖွင့်ပြီးကလစ်ကြည့်မယ်နောက်ပါလာတော့ OPPO တကယ်လို့ F21 Pro ဝယ်မယ်ဟေ့ဆိုရင်အသင်းကျိုးအသင်းကောင်းရယ်ဖုန်းရယ်ကာဗာရယ်ပါမှာဖြစ်ပါတယ်เนาะကျွန်တော် sync slot ကတော့ဒီမဲ့3ခုပေါ့เนาะ sync slot 3ခု3 cat slot တစ်ခါတည်းတစ်ပြိုင်တည်းထည့်လို့ရပါတယ် single 2 cat memory cat ထည့်လို့ရပါတယ်ကဲ power ဖွင့်ပြီးတော့ကြည့်လိုက်ရအောင်ပါ OPPO ကတော့ထည့်ထူးပြောစရာမလိုဘူး Google service အားလုံးတစ်ခါတည်းပါတယ်ပြီးရင်သူ့မှာပါတဲ့ feature လေးတွေတစ်ချက်ကျွန်တော်ပြချင်တာ refresh rate လေးပေါ့เนาะ refresh rate အနေနဲ့ဆိုရင်တော့ဒီကျွန်တော် display ထဲမှာ screen refresh rate ရှိပါတယ် screen refresh rate မှာသူကျွန်တော် high refresh rate နဲ့ထားတဲ့ဟိဆိုရင်တော့ပို့ပြီးတော့တော်တော်လက်သုံးလို့ရမယ် battery လည်းပိုကုန်မယ် standard နဲ့ကတော့60 Hz နဲ့သွားမယ်ပေါ့ကဲအဲ့ဒါရပါတယ်ကျွန်တော်တို့က90 Hz ပိုင်း90 Hz ထားပြီးတော့သုံးတာပိုကောင်းတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ကျွန်တော်ရှေ့မှာလည်းပြောခဲ့တယ်ပေါ့နော်သူ design ဘိုင်းကိုတကယ်ကျွန်တော်အားစိုက်ပေးထားတယ်ဆိုတဲ့နေရာမှာဒီ OPPO light ပေါ့နော်သူတို့ခေါ်တဲ့ breathing light လို့လည်းခေါ်တယ်အဲ့ကောင်လေးကျွန်တော်ပြပြပါမယ် OPPO light setting လေးကိုပြင်ကျင်တယ်ဟေ့ဆိုရင်တော့ setting တွေက personalization တွေကိုဝင်ပြီးရင်ဒီအောက်ထဲမှာကျွန်တော် breathing light ဆိုတာလေးရှိပါတယ်အဲ့ breathing light ထဲမှာကျွန်တော်ဒီ setting တွေပြင်လို့ရတယ်ပေါ့နော်ပြီးရင်ကျွန်တော်စိတ်ကြိုက် application တွေဖွင့်ကျင်တယ်ဆိုလဲဒီမီးကို support ပေးတဲ့ဟာလေးတွေရှိရပေါ့support ပေးတဲ့ application တွေမှာ online တဲ့ဟေ့ဆိုရင်အဲ့ဒီကောင်လေးအသုံးပြုနေတဲ့အချိန်မှာဒီမီးလေးလင်းမယ်ပေါ့ကျွန်တော်မြင်သာအောင်ပြရမယ်ဟေ့ဆိုတော့ဒီမှာပေါ့ဗျာဒီမဲ့ကျွန်တော်မီး charging ထိုးလိုက်မယ်ပေါ့breathing light ဒီကောင်လေးထားလင်းတာပါအဲ့လိုလေးလင်းတာကိုပြောတာပါเนาะဒါ OPPO light လေးပေါ့အရှိမကျွန်တော်ကြော်ညာထားတဲ့အတိုင်းပဲ breathing light တွေသုံးပြီးရင်နောက်ထပ်အနေနဲ့ AMOLED display မှာပါနေကြ always on display ကလည်းဒီမှာကျွန်တော်သုံးလို့ရတာတွေ့ရပါတယ် always on display သုံးချင်တဲ့သူတွေအတွက်လည်းဒီမဲ့အဆင်ပြေတယ်ပေါ့နော်သူရဲ့ color accuracy ကဆူတောက်ဘက်ဟိုသွားပြီးတော့တကယ်ကြည့်ရတာအဆင်ပြေပါတယ် AMOLED display ဆိုတဲ့အတိုင်းအတန်ကတော့ကျွန်တော်တို့ mono speaker ပဲတက်ဆင်တာဖြစ်ပါတယ်ကျွန်တော် dual speaker ပါမလားဘူးပေါ့အဲ့တခုပဲရှိတာအတန်လည်းအရင်တိုးတဲ့ထဲမှာပါတဲ့ speaker မဟုတ်ဘူးနားထောင်လို့ကောင်းတယ်အတန်တွေအဆင်ပြေတယ်ဆိုတဲ့အနေထားမှာရှိတဲ့ speaker တစ်လုံးဖြစ်ပါတယ်ဒါတော့ကျွန်တော်တို့ color အရောင်လေးတွေကိုယ့်ရဲ့မျက်စိနဲ့ခံစားနိုင်အောင်ပြနေကြ color ပေါ့နော်ဒါအနီရောင်brightness တွေ contrast တွေတကယ်မိုက်ပါတယ်ကြည့်ရတာတော်တော်ကိုအဆင်ပြေတာတွေ့ရပါတယ်အဝါရောင်ပါဒါတော့အပြာရောင်ပါဒါတော့ကျွန်တော် OPPO F21 Pro မှာပါဝင်တဲ့ display နဲ့အသံထွက်လေးကိုကျွန်တော်တို့စမ်းခဲ့တာဖြစ်ပါတယ်display ကကျွန်တော်တို့တော်တော်ကြည့်ရတာအဆင်ပြေတယ်ဆိုတဲ့အနေအထားမှာရှိတဲ့ display color brightness နဲ့ color accuracy တော်တော်ကောင်းတဲ့အနေအထားမှာရှိရဲ့ speaker ကတော့ mono speaker ပဲပါဝင်ပါတယ်ကျွန်တော်တို့ security ပိုင်းအနေနဲ့ဖုန်းမှာ under display fingerprint ကိုတက်ဆင်ပေးထားတာဖြစ်ပါတယ်ကျွန်တော်တို့အခုနောက်ပိုင်းထွက်တဲ့ဖုန်းတွေ mid range ဖုန်းတွေတော်တော်များများမှာက bright performance ကောင်းတယ်ဆိုတဲ့မီဖုန်းတွေမှာတော့ဒီ under display fingerprint မပါလာတော့ပါဘူး side mount fingerprint နေပဲအလုပ်လုပ်ပါတယ်ပေါ့ under display fingerprint ကိုတစ်ချက်ဆန်းပြပေးပါမယ်เนาะဒီမှာကျွန်တော်အလုပ်လုပ်ပါတယ်ညံပါတယ်မစိုးပါဘူးเนาะကျွန်တော်ဒါတော်တော်လက်သူ့ရဲ့ under display fingerprint ကအလုပ်လုပ်တာကိုတွေ့ရပါတယ်ကင်မရာပိုင်းမှာတော့ဒီသူ့ရဲ့ပုံမှန်ကင်မရာ64 megapixel main camera နောက်ဒီကျွန်တော်တို့အဓိကဒီ OPPO ရဲ့ထူးခြားချက်အနေနဲ့ကျွန်တော် microscope camera ပါတာပါ microscope camera ကိုသူကဒီမဲ့58ချဲလို့ရတယ်38ချဲလို့ရတယ်เนาะကျွန်တော်အစ30တိချဲကြည့်လို့ရတယ် scope ကကျွန်တော်တို့ macro lens မဟုတ်ပါဘူးဒီအသေးစိတ်ကျွန်တော်တို့ဒီမှန်ဘလူးပါလာတာပေါ့နော်2 megapixel မှန်ဘလူးပါတယ်ကျွန်တော်ဒီလိုအသေးစိတ်ကြည့်တာပါပုံမှန် feature တွေအနေနဲ့ကတော့မိုးထဲမှာကျွန်တော်တို့ touch scanner နောက် time slow mo နောက် extra HD panorama pro မှုတွေပါဝင်နေပေါ့ကျွန်တော်အဲ့မှာကျွန်တော်သူ့ရဲ့ portrait မှုကတော်တော်အလုပ်ဖြစ်တာကိုတွေ့ရပါတယ် portrait မှုနဲ့ရိုက်ထားတဲ့ camera ရိုက်ထားတဲ့ပုံရိပ်တွေလည်းကျွန်တော်ထည့်ပေးထားပါတယ်ပြီးရင်ဒီ filter ပေါ့နော် portrait မှုတွေဝင်ပြီး filter ပြီးရင်ကျွန်တော် bokeh play portrait ကတော့ကျွန်တော်ညအလင်းရောင်တွေရှိရဲ့အချိန်မှာ
နောက်ခံ background တွေကိုလှအောင်ရိုက်လို့ရတဲ့ feature တွေဒါပြောင်းပြီးတော့လုပ်လို့ရတာပေါ့နော်ဒါ portrait mode ပါမယ်ပြီးရင်ကျွန်တော်တို့ photo mode မှာဆိုရင်လည်းfilter တွေခံပြီးတော့ရိုက်လို့ရပါတယ် photo မှာဆိုရင်တော့ကျွန်တော်တို့ဒီမှာ main camera မှာ64 megapixel နဲ့ရိုက်လို့ရတယ်နောက်ပိတ်ထားလို့ရတယ်နောက် AI feature တွေဖွင့်လို့ပိတ်လို့ရတယ်ပေါ့ကျွန်တော်ဒီမှာပုံရိပ်တွေစမ်းပေးထားတယ်AI feature ဖွင့်ပြီးတော့အကုန်လုံးရိုက်ပေးထားတဲ့ပုံရိပ်တွေဖြစ်ပါတယ်ဗီဒီယိုကတော့ကျွန်တော်တို့ 1080p ထုံးစံတိုင်းရှီရောနောက်ကော Full HD နဲ့ပဲရမှာပါဒီ Snapdragon 680သုံးတဲ့ဖုန်းတွေအားလုံးဒီ 4K ပြင်ရမှာဘူး 1080p နဲ့ပဲရပါတယ်သူက 4K စပ်ပူမပေးလို့နေမှာပါပြီးရင်ကျွန်တော်တို့ night mode ပါပါတယ် night mode က selfie မှာရော shake camera မှာရော night mode ပါတာဖြစ်တဲ့အတွက်ကတော့ကျွန်တော်ညအမောင်ထဲမှာကောင်းကောင်းပုံရိပ်တွေကိုရိုက်ကူးနိုင်တယ်ပေါ့နော်ပြီးရင်ကျွန်တော်တို့ကျွန်တော်ရိုက်ခဲ့တဲ့ပုံလေးတွေနည်းနည်းပြချင်ပါတယ်ဒီကောင် microscope video ပေါ့နော် microscope video ရိုက်ချင်တယ်ဆိုတော့ကျွန်တော်တို့ microscope video နဲ့ရိုက်ထားတဲ့ဟာရဲ့ဒီဘက်မှာရှိတဲ့ပုံကတော့ကျွန်တော်တို့အောက်မှာဆန်းခဲ့တဲ့ပုံရိပ်ပေါ့နော်အောက်မှာကျွန်တော်တို့ဒီသေးရွက်ကို microscope လမ်းနဲ့ချိန်ပြီးတော့ရိုက်ခဲ့တာပါဒါကတ်ပြီးတော့တော်တော်ရိုက်ရတဲ့အနေထားပါနောက်ပြီးရင်ကျွန်တော်တို့ဒီရှုခင်းတွေနောက် video တွေရိုက်ထားတဲ့ပုံရိပ်တွေကိုကျွန်တော်ဒီမှာပြပေးလိုက်ပါတယ်သူရဲ့ပုံရိပ် result ကဒီတော်တော်ကိုရုပ်ထွက်အဆင်ပြေပြီးတော့ဒီကျွန်တော်တို့ dynamic range တွေရော highlight တွေ shadow တွေတော်တော်အဆင်ပြေရတာတွေ့ရပါတယ် color အနေနဲ့ဆိုလဲ color accuracy ကောင်းလေးနဲ့ပုံထွက်ရတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒါကတော့ပုံမှန်ကျွန်တော်တို့ object လေးတွေကိုရိုက်ခဲ့တဲ့ပုံရိပ်ပါဒါကျွန်တော် selfie ပုံမရိုက်ခင်မှာမြင်ရမယ့်အနေထားပေါ့နော်ဒါလေးကပြချင်တာပါ selfie ရိုက်လိုက်တဲ့ချိန်မှာသူ့ HDR ဘက်လိုက်ဘယ်လောက်ကောင်းလို့ဆိုတာကျွန်တော်ပြပါမယ်အဲ့တော့ကျွန်တော်တို့ဒီအနေထားမှာပဲကျွန်တော် selfie ရိုက်လိုက်တဲ့အခါမှာထွက်လာတဲ့ပုံရိပ်ကတော့ဒီတိုင်းပါကျွန်တော်နောက်မှာဒီ against the light ပေါ့နော်အလင်းရောင်ကိုဆန့်ကျင်ပြီးရိုက်တယ်မှာထွက်လာတဲ့ပုံရိပ်တွေကဒီလိုလှပတဲ့ပုံရိပ်တွေထွက်လာတာကျွန်တော်တို့တွေ့ရမှာပါတော်တော် selfie camera အဆင်ပြေတာတွေ့ရပါတယ်ဒါကျွန်တော်တို့portrait mode ရိုးရဲ့ခုန backlight HDR နဲ့ရိုက်တဲ့ဟာပေါ့နောက်ဒါ night mode ပေါ့ကျွန်တော်ပုံမှန် portrait ကို night mode မှာရိုက်တဲ့အချိန်မှာ noise တွေထားပါတယ် noise ရှိပါတယ် noise ဘယ်လိုပဲနိုင်နေပြော noise တွေကတော့ထားမြဲပါပဲဒါပေမဲ့ကျွန်တော်တို့ရဲ့night mode နဲ့ရိုက်လိုက်တဲ့အချိန်မှာထွက်လာတဲ့ပုံရိပ်မှာတော့ noise နည်းပြီးတော့လူပုံကကြီးလင်းနဲ့ရုပ်ထွက်ရရှိတာကိုမြင်တွေ့ရမှာဖြစ်ပါတယ်နောက်အနေနဲ့ထပ်ပြောချင်တာကတော့ main camera မှာ night mode တွေရိုက်တဲ့အခါမှာလည်း noise တွေရှိပါတယ်တကယ်ကျွန်တော်လည်းတကယ်မှောင်တဲ့နေရာမှာသွားဆန်းတာပါပါတယ်ဒီလုံးဝမှောင်တဲ့နေရာမှာရိုက်တဲ့အချိန်ဒီမှာပုံရိပ်တွေမှာတော့ noise တွေအနည်းငယ်ထားနေတာတွေ့ရပါတယ်ပုံမှန်ကျွန်တော်တို့အပြင်မှာရိုက်တဲ့ portrait ပဲရိုက်ပုံမှန် visual တွေကိုပဲရိုက်နောက် object တွေပဲရိုက်သူ့ရဲ့ဈေးတန်းမှာထွက်လာတဲ့ပုံရိပ်ကတော်တော်ကောင်းတယ်ဆိုတဲ့အထက်မှာရှိတဲ့ဖုန်းလေးတစ်လုံးဖြစ်တယ်လို့ပြောလို့ရပါတယ်ကျွန်တော်တို့အနေနဲ့ကmirror 6သိန်းဝန်းကျင်မှာ camera selfie camera ကောင်းပါတယ်ဖုန်းတစ်လုံးဓာတ်ပုံတွေကောင်းရိုက်ချင်တယ်ဆိုတဲ့သူတွေအတွက်ကတော့ဒီ AI feature တွေနဲ့ပြည့်နှက်နေတဲ့ OPPO F21 Pro လေးလည်းရှိပါသေးတယ်လို့ပြောရင်းနဲ့ဒီနေ့ unboxing လေးကိုဒီမှာနဲ့အဆုံးသတ်ပါမယ်အားလုံးဘိုင်ပါ